တင်ငယ်ချင်းအားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ဝတ်သားလုံးကျော်လေးကိုကြော်ပြပေးတော့မှာဖြစ်ပါတယ်ဝတ်သားလုံးကိုကြည့်ကြည့်ကြည့်မဟုတ်ပဲနဲ့မွတ်မွားလေးဘယ်လိုကြော်အောင်လဲဆိုတာကိုလည်းကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ဝတ်သားကိုပေါင်းသားတုံးပါမယ်ခမန်းကြီးကျွန်တော်40ဒါလောက်ရှိမယ်ထင်ပါတယ်ပြီးသွားရင်ချက်တွန့်ဖြူအနေငယ်ရဲ့ချက်ဥတလုံးရဲ့ချက်တွန့်နီတလုံးရဲ့ပြီးသွားရင်ဂျင်းလက်သက်စီရဲ့လိုပါတယ်ချင်းကိုအရေးပဲယူမှဖြစ်တဲ့အတွက်ကြောင့်ကျွန်တော်ချင်းနဲ့ချစ်ထားမှဖြစ်ပါတယ်အသားချိတ်ဆက်ထဲမှာချိတ်ဖို့အတွက်ကျွန်တော်အသေးလေးတွေသုံးထားမှဖြစ်ပါတယ်ချက်တွန်ဖြူနဲ့ချက်တွန်နီကိုတတ်တတ်ခွဲချိတ်လို့ရပါမယ်ကျွန်တော်တစ်ခါတည်းချိတ်လိုက်ပါမယ်ဒါကြောင့်အဖြူနဲ့အနီကိုအရင်ထည့်ပြီးတော့အနှဲငယ်လေးချိတ်တော့ချိတ်ထားမှဖြစ်ပါတယ်ပြီးရင်ဝတ်သားတွေအားလုံးကိုထည့်ပြီးတော့ကျိတ်လိုက်ပါမယ်။ကျိတ်တဲ့အခါမှာဆိုရင်ကျွန်တော်ကတော့အနှဲငယ်လေးညက်တဲ့အထိကိုကျိတ်မှဖြစ်ပါတယ်။ဒါမှကြော်လိုက်တဲ့အခါမှာဆိုရင်ဝတ်သားမမွားလေးဖြစ်နေမှာပါ။ဂျင်းအရေးကိုညစ်ပါမယ်။တရုတ်ငါမျိုးဆက်မစလာကိုလက်ဖက်ရည်စုံတစုံစာလောက်ထည့်ပါမယ်။နေရောင်ကောင်းမှုအဖြူကိုလည်းကျွန်တော်တို့လက်ဖက်ရည်စုံတစ်ဝက်လောက်ကိုထည့်မှာဖြစ်ပါတယ်။ပြောင်းကော်မုတ်ဒါမှမဟုတ်ရင်ကြိုက်တဲ့ကော်မုတ်ကိုလည်းကျွန်တော်တို့ထမင်းစားတဲ့စုံနှစ်စုံစာလောက်ထည့်မှာဖြစ်ပါတယ်။တချို့တွေကဂျုံမုတ်သုံးနေရှိပေမဲ့ကျွန်တော်ကတော့ဒီဝတ်သားလုံးကျော်ကိုကော်မုတ်နဲ့ထည့်ကြတာပို့ပြီးတော့တဘောကြပါတယ်။ဟင်းချက်တဲ့အချက်ကိုကျွန်တော်တို့ဇပွဲတင်စုံတစုံလောက်ထည့်ပါမယ်။ပြီးရင်ပဲငံ့မြိုင်အကြီးကိုလည်းစပွဲတစုံတစုံထည့်ပါမယ်။အရသာအနှဲငယ်လေးလေးလေးစားခြင်းရင်တော့ကျွန်တော်တို့အစာအနှဲငယ်ထည့်လို့ရပါတယ်။ကျွန်တော်ဒီအရသာကြတော့ခပ်ပုတ်ပုတ်လေးပဲဖြစ်ပါတယ်။ချက်ဥသလုံးပေါက်ထည့်ပါမယ်။အားလုံးကိုနှစ်ဆောင်နေပြီးသွားရင်ရေခဲတက်တာအေးခန်းထဲမှာကျွန်တော်တို့တနိုင်နောက်ထည့်ထားပေးရမှာဖြစ်ပါတယ်။ဒါမှအရသာတွေအားလုံးဝင်သွားမှာဖြစ်ပါတယ်။ကြော်မဲ့ဦးထဲမှာစီထည့်ပြီးတော့ဝတ်သားလုံးကိုထည့်ပါမယ်။စီကမီးအလေလက်လောက်ပဲဖြစ်ရမှာပါ။ဝတ်သားလုံးလုံးတဲ့အခါမှာအရေးကြီးတာကကျွန်တော်တို့ဒီဟင်းရည်ထဲမှာထည့်တဲ့အသားလုံးတလိုမျိုးလက်နဲ့ညှစ်ပြီးတော့မလုံးပါဘူးခင်ဗျာ။ခပ်ဖွားဖွားလေးပဲလုံးအောင်မှာဖြစ်ပါတယ်။ဒါမှကျွန်တော်တို့ကြော်တဲ့အခါမှာဆိုရင်ဝတ်သားလုံးတွေကမွမွလေးဖြစ်နေမှာပါ။ဘယ်လောက်ထိကြော်ပြရမလဲဆိုတော့အားလုံးကိုရွှေဟိုရောင်လေးတန်းတဲ့ထီကိုကြော်ပြရမှာဖြစ်ပါတယ်။ရွှေဥယောင်တန်းလာပြီဆိုရင်ဒီဝတ်သားလုံးတွေကိုဆဲထားပြီးတော့အေးခဏခဏမှာဖြစ်ပါတယ်။ပြီးမှနောက်တစ်ချိန်စီပူပူထဲမှာပြန်ထည့်ပြီးတော့စက္ကန့်30လောက်ထည့်ကြုံရင်လည်းပို့ပြီးတော့ကျွတ်တဲ့ဝတ်သားလုံးကျော်လေးကိုရမှာဖြစ်ပါတယ်။ကျွန်တော်အတန်ဝင်နေတဲ့အတွက်နားထောင်တဲ့အခါမှာအဆင်မပြေတာရှိရင်လည်းခွင့်လွှတ်ပေးပါခင်ဗျာ။နောက်ပြီးတော့ကျွန်တော် Facebook page လေးမှာ follower 2,000 ကျော်သွားပါပြီ။ဒါကြောင့်ကျွန်တော်ကို follow လုပ်ပေးတဲ့တငယ်ချင်းတဦးတယောက်ချင်းစီကိုလည်းကျေးဇူးအများကြီးတင်ရှိပါတယ်။ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့တငယ်ချင်းအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်။ကျွန်တော် YouTube channel လေးကိုလည်း subscribe မလုပ်ရသေးရင်လည်း subscribe လုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာ။တငယ်ချင်းအားလုံးကျမ်းမာပျော်ရွှင်ကြပါစေ။ Bye bye ။